အားလုံးပဲမင်္ဂလာပါကျွန်တော်ဗီဒီယိုလေးကိုလောက်ဖိတ်တာကတော့ဒီကျွန်တော်ဒီတစ်ခုပါပါဒီတစ်ခုမှာကျွန်တော်ဝယ်စရာလေးတစ်ခုရှိဘာလေးဝယ်မလဲဆိုတော့ကားပေါ်ရမှာပြောပြမယ်အခုကျွန်တော်တငယ်ချင်းကိုစောင့်နေတယ်ကျွန်တော်တငယ်ချင်းလာနေပြီကားပေါ်ရမှာတွေ့မယ်ဟုတ်ကဲ့အခုကျွန်တော်တငယ်ချင်းနဲ့တွေ့ပြီပေါ့နော်အခုမှကျွန်တော်တို့ဒီချုံမူလီမြို့ကနေစထွက်ပြီပေါ့ဘန်ကောက်ဘယ်လောက်မောင်းရမလဲဆိုတော့2 နာရီလောက်မောင်းအောင်နော်တင်ကျွန်တော်2 နာရီကျော်2 နာရီလောက်โอเคအခုကျွန်တော်စထွက်ပြီရဘန်ကောက်ရောက်ဆက်တွေ့ကြမယ်โอเคသွားနေတယ်ဘန်ကောက်ကျွန်တော်2ယောက်တော့ဒီပေါ့နော်ဝယ်မဲ့ဆက်လက်တော့ရဲ့အကြောင်းလေးပြောသွားနေတာဒီနေရာတော့ပန်းနာပေါ့ဒီမှာဟုတ်တော့ဆိုဒီမှာပဲကားလာတာအော်နာဟိုစတန်လီစမလေးပစ္စည်းနေစတန်လီပစ္စည်းနေကပ်ပြီးတော့အော်ဘောနော်ကျွန်တော်တို့တကယ်ချင်း2ယောက်ကော်ဖီတောက်မယ်တီးပေါက်မယ်ပေါ့ကော်ဖီတောက်မယ်တီးပေါက်မယ်ပြီးကျွန်တော်ခဏနေရာပြန်ဆက်သွားမှာပေါ့နော်โอเคအခုကထွက်လာတဲ့လမ်းတော်ဖြစ်နေတာနေပါအဲ့ဒါထွက်လာတဲ့ဖြစ်နေပေါ့ဟောမဝင်သွားလို့ရသေးတယ်ခေါ်ပေးတိုင်းနော်ကျွန်တော်တို့တွေကဘယ်လိုပြောမလဲအစားမစားရရင်ကော်ဖီမတောက်ရရင်စိတ်ထဲမှာတိတိတိဖြစ်နေတာအဲ့ဒါကြောင့်โอเคကားသမားတွေကจับไปနည်းနည်းအပေါ်လေးပါလေးသွားလိုက်မယ်ကျမ်းမကြီးလေးပါလေးကော်ဖီဆိုင်အမေဇုံလားအမေဇုံကတော့ပြောမှဆိုရင်ကျွန်တော်ငယ်ချင်းအမေဇုံနဲ့ပြတ်လို့မရပါဘူးအဲ့နည်းနည်းညောင်းညာပြေးသွားပြီးလို့ဆိုရင်ပြီးသွားရင်ကျွန်တော်တို့တွေခဏပြောတဲ့တကယ်ချင်းပြောတဲ့ဂုံတိုင်းကိုသွားမယ်โอเคသွားပြီးတော့မှကျွန်တော်တကယ်ချင်းအကောင်းစားနှုတ်ဖို့တစ်လုံးဆွဲမယ်โอเคတွေ့ကြပါစီနော်အေးစီတွေ့မယ်အခုတော့ကျွန်တော်တို့ဒီအမေဇုံမှာအေးဝက်သွားတာပါနော်တကယ်ချင်းကျွန်တော်တကယ်ချင်းဝယ်နေဖယ်တော့မတော့လို့မရပါဘူး好，比较高嘛，对。好，ရတယ်သမင်းဆိုင်ဟိုရတော့အချင်းကျင်လို့我要这个不吃点啥来着？哎，公仔话是吧？ได้ရပြီပေါ့နော်သူဆိုရင်ကျွန်တော်အထဲဝင်နေကြံတော့တယ်ကားထိုးရလိုက်ကားထိုးတဲ့နေရာရတယ်6ထပ်မှာပေါ့6ထပ်မှာနေရာရတယ်ဝင်လမ်းနဲ့ဆိုကွက်တိပဲဘာလဲလဲအော်မေးတယ်နောက်ခေါင်းပေးကမေးလို့ရအောင်ဟိုအဲ့ဒါပဲကြည့်ဝင်ချင်တဲ့ဇုံနဲ့နောက်ခေါင်းပေးမေးပြီးတော့အဲ့ဒါဘလို့ဟိုခုနအန်ဒီနေရောက်ကြောင်ကြည့်နေတယ်โอเคအထဲမှာကျွန်တော်တစ်ချက်ပြန်တွေ့ကြမယ်ကင်မရာရှိကထည့်တဲ့အလင်းကအဝိုင်းလေးဘယ်လောက်လဲ290ကို250နဲ့ရအော်250နဲ့ဆိုဒီဆောင်နေပါရွယ်ဒီလက်ထဲမှာလောက်ရတယ်နော်အားလုံး PC ကိုနော်ရပြီစက်ကိုနည်းနည်းကြည့်မယ်ဆက်မယ်လဲเปิดดูได้ยังเปิดเช็คเครื่องให้ครับลูกค้าครับ
การ์ดจอจะเป็น GeForce MX 230นะครับ2 g เป็น DDR5 ครับ อันนี้จะเป็น SSD นะครับ512เป็น NVMe Windows 10 จะเป็นของแท้นะครับเวอร์ชันจะเป็น 10 Single Language CPU จะเป็น i7 10510U ครับนำมากับตัวเครื่อง8 g แล้วก็ Windows 10 14 ครับ โอเคนะครับ ครับ เครื่องที่เรา ไปเซฟวะนะကျွန်တော်ဖြတ်ပိုင်းအာမခံဖြတ်ပိုင်း คนนี้พิจารณาคนนี้ขึ้นเลยอ่ะ อืมอ๋อโอเคပြီးတော့ပစ္စည်းယူကြတယ်တပ်အဲ့လေရတယ်အကုန်လုံး 什么รูดูมอตคู่ไซด์ตลอด ตั้งมาประมาณเท่าไหร่อ่ะ ไม่เลย အဲ့ဖြူလို့ပြောโอเคအဲထဲမှာပစ္စည်းထည့်ပြီးဆိုတော့ကျွန်တော်တို့ပစ္စည်းယူဒိုးပဲကြာတော့ဒါကတစ်နေ့ကြာလိုက်တယ် แล้วไม่ใช่ตีชาเปลี่ยนလောက်လိုက်လေตีชาเปลี่ยนยากပြီ อืม เราดีนี่တော့ဝင်လာ โอเคနောက်တစ်နေ့ဒိုးမယ် เราสามารถทดสอบตัวเนสเซลของเราได้นะคะเราต้องดูว่าแต่เราต้องดูเราสามารถใช้ซีเรียลของเราก็คือของเป็นคอมมิชชั่นนะคะประกัน3 ปีสามารถดูตรงนี้ได้เลย ถ้าเวลาประกันเวลาเข้าสู่ก็ต้อ ก็ ง สูงก็สูงคอมที่ดูเกี่ยวทั้งหมดเลยครับ ก็โทรออนไซต์เซอร์วิสเลยค่ะตัวที่32นิ้วมันมีออนไซต์เซอร์วิสตัวเข้าศูนย์ของซัมซุงได้เลย อ๋อ ไม่ต้องยกเข้ามาเอง อืม หรือถ้าแบบอยากเอาตัวเครื่องเข้ามาเองก็ไอทีซิตี้ทั่วประเทศ อืม ที่ที่มีชมบุรีก็มี มี อะไรครั ตึ บ กคอมอะ ตัวคลองก็มี แต่ว่า7 วันแรกถ้าจะเปลี่ยนตัวมาที่สาขานี้เท่านั้น อ๋อก รณีที่จะเปลี่ยนตัวได้ก็คือเกิดจากตัวเครื่องเป็นเองทั้งหมด ครับ เปิดติดไม่ติดมีดอทมีเดพิกเซลอะไรเงี้ย ครับ เส้นกระพริบอะไรเงี้ยจ้ะไม่ได้ว่าเราเอาไปทำตกแต่งร่วงโดนน้ำอย่างนั้นนะ เอาเพื่อนจัดจันรีบไป โอเคโอเคครับ ตัวเครื่องไม่มีแตกไม่มีรอยอะไร เอาปစ္စည်းလေးနည်းနည်းထည့်လိုက်နော်တေချာလို့တင်လေအဲ့ဒါလေးရေးကြည့်ခဲခတ်โอ้လောက်ပါနောက်မှာကျုံနေရတယ်နေချင်းတစ်ချက်လောက်အဲ့ဒါအကြားထဲမှာထိုးထလိုက် 因为那个ชมบุรีมันเป็นโสดเนาะ อืม ชมบุรีมันเป็นโสดဒီမှာကြောတွေပါတယ်ဘယ်ဆိုရင်ကျွန်တော်တို့ပြန်ပြီးရိုက်နေတာဒီဘက်ရိုက်ရတာ ရိုက်နေ ဘယ်ဆိုကျွန်တော်ကျန်တော့မယ်ဘာလို့ဆိုတော့ ဝယ်လို့ပြီး တော့ဝယ်သွားပြီကျွန်တော်လည်းလုံးစားလေးဝယ်သွားပြီးကြောလေးအခုကျွန်တော်တို့ပြန်ပြီးတော့အခုလိုအပ်တဲ့ဟာတွေတစ်ကန်ထည့်ရ โอเค ချွန်ဘူရီကိုပြန်ရမယ် ရပြီပေါ့နော်ဝယ်ပြီးပစ္စည်းဝယ်ပြီးတော့တကယ်ကျွန်တော်ပြောတော့အခုကျွန်တော်တို့ဒီကွန်တိုင်းနေဘန်ကောက်နေစပြန်ထွက်နေတော့โอเคဒါလောက်ပဲဟိုရောက်မှမယ်အေးရောက်မှမယ်တစ်ခါပြန်ပြေးကြမှာဟုတ်လားဘိုင်ဘိုင်